documentation ကိုပြန်သွားလိုက်မယ် Okay အဲ့ဆိုရင်ခုနပြောခဲ့တဲ့အတိုင်းပဲဒီ MD office ရဲ့အခန်းရဲ့ average less level ကတော့ဒီမှာနည်းနေတာဖြစ်တဲ့အတွက်เนาะဒီမှာတော့ cross sign ပြနေမယ်ဒါမျိုးဆိုရင်ကျွန်တော်တို့ကဒီမှာ remark ရေးပြလိုက်လို့ရတယ်ပြီးရင်ဖုန်းနဲ့ဖြစ်ဖြစ် communicate လုပ်မယ် email ထဲမှာထည့်ပြီးတော့ကျွန်တော်တို့ရေးပြလို့ရမယ်နောက်တစ်ခုကခုနအသစ်လုပ်ခဲ့တဲ့ဒီ calculation area ပေါ့နော် task area ရဲ့ result လေးကိုထပ်ပြီးတော့ထည့်ပေးလိုက်မယ် Okay အဲ့ဆိုရင်ကျွန်တော်က documentation ထုတ်ဖို့လိုအပ်တဲ့စာရွက်တွေကိုကျွန်တော်တို့ကရွေးအောင်ဒါဆိုရင် edit ကိုသွားလိုက်မယ်ပြီးရင်ဒီမှာ all sense ကိုခဏပိတ်လိုက်မယ်နော်ပြီးတာနဲ့ကျွန်တော်တို့ကအပေါ်ဆုံးသွားပြီးတော့နော် cover page ကိုယူလိုက်မယ်နော် cover page မှာဒီတိုင်းလေးဖြစ်မယ် cover page ကပုံလဲကို change နေတယ်ဆိုရင် change လို့ရမယ်နော်ဒါကတော့ change တက်ပြီလို့ထင်တယ်ဒီမှာ change ရင် click here to change image ဆိုတာနှိပ်ပြီးတော့သူကို save ထားတဲ့ view တွေကိုနော်ရွေးပြီးတော့ထည့်လို့ရမယ်နောက်တစ်ခုကသူ suggestion ပေးတဲ့ပုံတွေကိုထည့်ခြင်းထည့်လို့ရမယ်နော်ဒါဆိုရင်ဒီမှာဒါလေးပုံလေး change မယ်ဆိုရင် apply ဆိုနေပြီလားနော်ဒါဆိုရင်ဒီမှာပုံ change သွားပြီ Okay cover page ရှာပြီဆိုတော့ကျွန်တော်တို့က content လေးထည့်ပေးမယ်နော် content လေးကတော့စာမျက်နှာနံပါတ်တွေကိုထည့်ပေးမယ်ပြီးရင် description ထည့်ခြင်းထည့်လို့ရမယ်အပေါ်ပိုင်းမှာတော့ကျွန်တော် image ကိုမထည့်ဘူးပေါ့နော်ဒါဆိုရင်ပြီးရင် luminous list ကိုထည့်ခြင်းထည့်လို့ရမယ်နော် luminous list ကတော့ဒီ project မှာသုံးခဲ့တဲ့ lighting ရဲ့အရေးအတွက်တွေပြီးရင် article number တွေပေါ့နော်ပြီးရင် what တွေ lumen တွေပါမယ်ဒီမှာ product data ရှိဆိုတာထည့်ရင်ထည့်လို့ရအောင်မယ်ဒီ report မှာကျွန်တော်ကကိုသုံးခဲ့တဲ့ product ရဲ့ data တွေကိုထည့်ပေးခြင်းနဲ့ဆိုထည့်လို့ရတယ်သို့မဟုတ်ဒီ product တွေတစ်ခုချင်းစီရဲ့ PDF catalog တွေကို submission တင်ကမှာထည့်ခြင်းနဲ့ထည့်လို့ရတယ်เนาะဒီမှာတော့ဒီ software မှာပါမဲ့ဒီသူ arrangement လုပ်တဲ့ပုံစံလေးတိုင်းပဲရမှာပေါ့ specification ကဒီမှာเนาะဒီနေရာမှာဆိုရင် web ပါမယ် lumen ပါမယ်ဒီမှာ light distribution လေးပါမယ်ပေါ့เนาะဒီလိုမျိုးတွေပါမယ်အဲ့တော့ဒီစာရွက်ကိုထည့်မယ်ဆိုရင်လည်းအကုန်လုံးထည့်မှာဆိုရင် product data ရှိကိုဒီမှာ magic လေးချစ်ပေးလိုက်မယ်เนาะဒါဆိုရင်အကုန်ပါမယ်ပေါ့เนาะဒီမှာကိုမပါခြင်းနဲ့အရှင်တော့ပြန်ပြီးတော့ select လုပ်လို့ရမယ် Okay အခုတော့အကုန်ထည့်လိုက်မယ်เนาะ Okay နောက်တစ်ခုကကြတော့အောက်ကိုပြန်သွားရင် site ရှိမယ် building ရှိမယ်เนาะပြီးရင် story 1ရှိမယ်အဲ့မှာကျွန်တော်ကဒီမှာ MD office ရှိမယ်เนาะအဲ့တော့ဒီမှာ MD office ရဲ့ summary license 1ကို click တစ်ချက်နေကြည့်လိုက်ဒါဆိုရင် MD office ရဲ့ခုနကကျွန်တော်တို့လုပ်ခဲ့တဲ့ summary လေးရှိမယ်ပေါ့เนาะဒါအခန်းတစ်ခန်းလုံးရဲ့ report ရှိမယ်ပေါ့เนาะဒီဟာလေးထည့်မယ်ဆိုရင်ဒီမှာ selection လုပ်ပေးလိုက်မယ်ဒီမှာဆိုရင် luminous layout plan ရှိမယ် luminous layout plan ကျတော့ဒီ lighting point တစ်ခုချင်းစီရဲ့ဒီ origin နေရာကနေပြီးတော့ distance x direction နဲ့ block y direction နဲ့ block ဆိုပြီးတော့သူက point တစ်ခုချင်းစီလိုက်ပြတာပေါ့เนาะအဲ့ဒါကတော့ကျွန်တော်တို့ကဒီထည့်ခြင်းတော့ထည့်တယ်ပေါ့เนาะကျွန်တော်ကတော့များတော့ပြင်မထည့်တာများတယ်เนาะဒီမှာဆိုရင်ကြည့်မယ်ဆိုရင်ဒီမှာเนาะ fillet ရဲ့ဒီ article number ဒီလောက်ကဒီမှာဆိုရင်เนาะ၅လုံးရှိမယ်ပေါ့เนาะ fillet ဒီ product က၅လုံးရှိမယ်ပထမ point က x direction တိုင်အောင်ဒီမှာ888ရှိမယ်เนาะ y direction ကဒီမှာ392 mm ရှိမယ်ပြီး second point ကဘလောက်ဆိုဒီ point 5ခုရဲ့ဒီ location ကိုပြတာပေါ့เนาะအဲ့လို detail ပြမယ်ဒီဟာတွေကတော့ကျွန်တော်ကတကယ်အကျွေ project လုပ်တဲ့အချိန်မှာတော့ဒီတိုင်းတက်တာမဟုတ်တော့ report မှာစာရွက်တွေများမယ်တင်ရင်ဒီ luminous layout plan ကိုမထည့်ရင်လည်းမထည့်နဲ့ပေါ့เนาะပြီးရင်ကျွန်တော် AutoCAD layout plan ထုတ်မှာဆိုတော့ဒီဟာကိုမထည့်လည်းရတယ်ပြီးနောက်တစ်ခုက luminous list ကိုထည့်လိုက်မယ်เนาะ luminous list ကကြတော့เนาะဒီခန်းမှာသုံးခဲ့တာ okay တခုရှိတာကဒီခန်းမှာလည်း luminous list ပါတယ်เนาะဒီ MD office ဆိုတဲ့အခန်းအောက်မှာလည်း luminous list ပါတယ်ဟိုးပေါ်ဆုံးမှာလည်း luminous list ကပါခဲ့တယ်အဲ့တော့နှစ်ခုဖြစ်နေလားလို့ကျွန်တော်မေးစရာရှိတယ်အဲ့တော့ဒီနှစ်ခုကကွာခြားချက်တော့ရှိတယ်ပထမဒီ luminous list ကကြတော့ဒီ project မှာသုံးခဲ့တဲ့ lighting product တွေရဲ့ list တွေအကုန်လုံးကိုဒီမှာထည့်ပြတာဥမာအထက်10တက်ရှိတယ်ဆိုရင်10တက်လုံးမှာသုံးခဲ့တဲ့ဒီ list တွေကိုဒီမှာပြတယ်ဒီမှာကျတော့ဒီအခန်းချင်းတစ်ခုချင်းစီမှာသုံးခဲ့တဲ့ luminous list ကိုပြတာเนาะအဲ့တော့ဒီပထမ luminous list မှာကြည့်ရင်ဘယ်ခန်းမှာဘယ်လောက်သုံးထားတယ်ဘယ်တစ်ခုသုံးထားလဲဆိုတာကျွန်တော်ဒီဒီမှာကြည့်လို့မရဘူးပေါ့เนาะဒီမှာ9လုံးသုံးထားတယ်ဒီ9လုံးကဘယ်ခန်းမှာသုံးတယ်လဲမသိရဘူးเนาะဒါကြောင့်မလို့ကျွန်တော်ကအခန်းတစ်ခန်းချင်းစီမှာလည်းဒီမှာ luminous list ဆိုတာလေးကိုထပ်ပြီးတော့ထည့်လို့ရတယ်เนาะနောက်တစ်ခုကကျတော့ဒီမှာ calculation object ဆိုတာရှိမယ် calculation object ဆိုတာကြတော့လေဒီအခန်း MD office ဆိုတဲ့အခန်းထဲမှာရှိသမျှ calculation object တွေကိုဒီမှာလာပြီးတော့ပြတာအဲ့တော့ calculation object ကကျွန်တော်မှာနှစ်ခုရှိမယ်ပထမတစ်ခုက overall ဒီအခန်းအပြည့်အကုန်လုံးတစ်ခုရှိမယ်နောက်တစ်ခုက task area မှာလုပ်ခဲ့တဲ့ calculation object တစ်ခုရှိမယ်အဲ့တော့နောက်ထပ်အောက်မှာ page တစ်ခုရှိသေးတယ်အဲ့ page ကိုသွားမယ်ဆိုရင်ဒီမှာဆိုရင်ဒါတစ်ခန်းလုံးမှာရှိတဲ့ calculation object ရဲ့ result ပေါ့နော်ဒါကကျွန်တော်တို့ရဲ့ခုနဒီထပ်ထည့်ထားတဲ့ task area ရဲ့ calculation surface ပေါ့နော်ဒီမှာဆိုရင်နော်
ဒီမှာဆိုရင်လည်းဒီမှာ detail လေးရေးထားတယ်နော်ဒီမှာ MD Office task area ဆိုပြီးတော့ကျွန်တော်တို့နာမည်ပေးခဲ့ထားလေးရှိမယ်โอเคဒီစာဒီကလည်းထည့်မယ်ဆိုရင်ထည့်လို့ရမယ်အဲ့တော့ဒီနှစ်ခုလုံးမပြချင်ဘူးပေါ့နော်ပထမဒီတစ်ခန်းလုံးရဲ့ overall result ကကျွန်တော်တို့ဒီ summary မှာဒီမှာပါပြီးသားနော် summary သွားကြည့်မယ်ဆိုရင်ဒီမှာပါပြီးသားနော်ဒီမှာ report ကပါပြီးသားဆိုတော့နောက်ထပ်မထည့်ချင်ဘူးဆိုရင်ခုနကဒီ calculation object ဆိုတာကိုမထည့်လို့ရတယ်နော်ဒါပေမဲ့ခုနအသစ်ထည့်ထားတဲ့ task area အတွက် calculation object ကတော့ထည့်ရအဲ့ဒါကြတော့ဒီမှာထပ်ပြီးပါသေးတယ်နော်ဒီမှာ MD Office task area ဆိုတာလေးကို click တစ်ချက်နေလိုက်နော်ဒါဆိုရင်ကြတော့ခုနဒီကျွန်တော်တို့ဒီအသစ်ထည့်ထားတဲ့ task area အတွက် calculation ဆို surface ပဲဒီမှာတက်တစ်ခုပဲပေါ့မယ်နော်ဒီမှာ reset အဲ့တော့ဒီ tier ကဒီမှာအခန်းရဲ့ဒီမှာ layout plan ရှိမယ်ဒီ calculation surface ကဘယ်နေရာလောက်မှရှိလဲဆိုပြီးဒီမှာပြထားရှိမယ်နော် okay အဲ့ဆိုရင်ဒီမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ task area ရဲ့ calculation surface ပေါ်မှာရမယ် less တွေ minimum တွေ detail တွေပေါ့နော်ဒီမှာဒီ uniform တွေကတော့ဘယ်လောက်ဆိုတော့ဒီမှာကြည့်လို့ရတယ်ဒါပေမဲ့ ISO line နေရာကြောင့်ဒီမှာမမြင်ရဘူးဒီမှာတွေ့ရလား ISO line ကြောင့်ဒီမှာအရန်သေးနေတယ် report ထုတ်ရင်မြင်ရမှာမဟုတ်ဘူးအဲ့ဒါဆိုရင်ကျွန်တော်ကဘယ်လိုလုပ်ရမလဲဆိုရင် calculation object ကိုပြန်သွားနော်ပြီးရင်ဒီ calculation object ကို select မှတ်ထားလိုက်နော်ဒီဟာလေး select မှတ်ထားပြီးရင်ဒီမှာ ISO line setting ကိုသွားပြီးတော့ဒီ font size မှာနော်ဒီမှာ 0.025 ဖြစ်နေတာကို 0.05 လောက်ထားကြည့်လိုက်မယ်နော်ပြီးရင် documentation ကိုပြန်သွားလိုက်မယ်ဒီမှာဆိုရင် size တွေကဒီမှာကြီးသွားပြီเนาะဒါဆိုရင်ဒီ ISO line ပေါ်က font size တွေကတော့ကြီးသွားပြီဆိုတော့နောက်ထပ်ဒီ calculation point တွေရဲ့ font size ကိုထပ်ကြည့်ဖို့လုပ်မယ်အဲ့တော့ဒီ calculation object ကိုပြန်သွားเนาะဒီ calculation object ကို select မှတ်ထားပြီးတော့ဒီ 0.05 ကို 0.03 လောက်ပြန်ထားလိုက်မယ်ပြီးရင် value check မှာလည်းเนาะ user define မှာ 0.03 ဆိုပြီးတော့ပြင်ပေးလိုက်မယ်ပြီးရင် documentation ကိုပြန်သွားလိုက်မယ်ဆိုရင်okay ဒီမှာ point တွေကြည့်ပါเนาะဒါဆိုရင်မြင်ရသွားပြီဘာလို့ 0.03 ကိုပြန်ထားလိုက်ရဆိုရင်ဒီ calculation point တွေကဒီမှာ outside အရင်ကြီးသွားရင် calculation point တစ်ခုနဲ့တစ်ခုနေရာဒီမှာကဏ္ဍနေရာထပ်သွားရင်အရင်ရှုပ်သွားမှာဆိုတော့เนาะဟိုဒီ layout နဲ့အဆင်ပြေမဲ့ font size ကိုတော့ကျွန်တော်တို့ကပြင်ပေးရမယ်ဒါဆိုရင်ဒီ report ကိုယူမှာဆိုတော့ဒီမှာ magic လေးချစ်ပေးလိုက်မယ်နောက်တစ်ခုကျန်တာကြတော့ဒီမှာ MD Office ရဲ့ဒီမှာ image ဆိုတာကျန်ခဲ့မယ်เนาะ image ဆိုတာလေးကို magic ချစ်ထားလိုက်မယ်အဲ့တော့ image ကို click တစ်ချက်နေကြည့်လိုက်မယ်ဆိုရင်ဒီမှာပုံလေးတွေထည့်လို့ရမယ်เนาะပုံလေးတွေထည့်ဖို့ကြတော့ဒီမှာ click here to change image ဆိုတာ click တစ်ချက်နေလိုက်ပြီးရင်ဒီမှာသူ suggestion ပေးထားတဲ့ပုံတွေရှိမှာပေါ့เนาะအဲ့တော့ကျွန်တော်ကဒီပုံတွေမသုံးချင်ဘူးကိုယ်စိတ်ကြိုက်ချိန်ထားတဲ့ view ပေါ့เนาะကိုယ်စိတ်ကြိုက် save ထားတဲ့ view တွေကိုသုံးချင်တယ်ဆိုရင်ဒါကိုခဏပြန်ပိတ်ပြီးတော့ဘာလုပ်ရမလဲဆိုရင် export tab ကိုသွားလိုက်မယ်เนาะပြီးတာနဲ့ဒီမှာကို MD Office မှာเนาะဒီကိုစိတ်ကြိုက်ဖြစ်မဲ့ view ပုံစံလေးကိုချိန်လိုက်ပေါ့เนาะချိန်ပြီးတော့ဒီမှာ save new view ဆိုတာလေးကို click တစ်ချက်နေလိုက်ဒါဆိုရင်ဒီမှာ view လေး save ဖြစ်သွားပြီအဲ့တော့တစ်ခါတလေကြာရင်ကျွန်တော်ကဒီ mouse တွေဒီလိုမျိုးရွှေ့ကြည့်တယ်ပေါ့နော်မျိုးဒီလိုရွှေ့ကြည့်တယ်ခုနက save ထားတဲ့ view ကိုပြန်သွားခြင်းဆိုရင်ဒီလိုမျိုးပြန်ချိန်နေကြမလို့ဘူးနော်ဒီ view ပေါ်မှာဒီပုံပေါ်လေးမှာ double click ခေါက်လိုက်ရင်နော်ကျွန်တော်တို့ save ထားတဲ့ view ကိုဒီကောပြန်လုပ်လို့ရမယ်နော် okay အဲ့ဒါဆိုရင်နောက်ထပ်ကိုစိတ်ကြထပ်ပြီးတော့ပုံတွေထပ်ခြင်းလေဒီမှာချိန်ပြီးတော့ save new view ဆိုပြီးတော့ save လို့ရမယ်နော်အခုဒီမှာကျွန်တော်ကဒီ view တွေကို save တဲ့အချိန်မှာလည်း shortcut တွေသုံးလို့ရမယ်ဥပမာကျွန်တော်ဒီ view တွေကိုပြန်ဖြတ်လိုက်မယ်ဖြတ်ချင်ရင်ဒီမှာ select မှတ်ပြီးတော့ delete နော်ဒီပုံလေးကိုနော်ဒီ view ကိုပြန်သွားရင် double click ခေါက်ပြီးတော့ဒီပုံကိုဒီ view ကို delete ဖြတ်လိုက် okay ဒီမှာဆိုရင် view တွေကမရှိတော့နော်အဲ့တော့ခုနအတိုင်းပဲ save မယ်ဆိုရင် save new view ဆိုပြီးနှိပ်လို့ရမယ် shortcut သုံးခြင်းနဲ့ဆိုရင် control 1ဆိုနှိပ်လိုက်ဒါဆိုရင် view 1ရသွားပြီနော်နောက်တစ်ခုဒီမှာနောက်ထပ် view တစ်ခုချိန်လိုက်ပြီးရင်နော် control 2ဆိုရင်နောက်ထပ် view တစ်ခုရတယ်ဒါဆိုရင်ကျွန်တော်က view တွေကို control 1 2နောက်တစ်ခုက3 4 5 6 7ဆိုရင်9ထိသွားလို့ရမယ်နော်9ပြီးတော့ကြာ control 10ကြတော့ကျွန်တော်ကလုံးလို့မရတော့ shortcut နဲ့သုံးမှကြတော့ကျွန်တော်က6ပုံပဲရမယ်နော်တကယ်လို့10ပုံနေပါညာသုံးချင်တယ်ဆိုတော့ဒီမှာ save new view နဲ့ပဲပြန်ပြီးတော့နော် okay အဲ့ဒါဆိုရင်ဒီမှာ view MD Office မှာဒီမှာ view နှစ်ခုရပြီနော် okay အဲ့ဒါဆိုရင်ဒီ MD Office မှာကျွန်တော်ကforce color randomly လေးထပ်ထည့်ကြည့်အောင်အဲဒါဆိုရင် documentation ကိုတစ်ချက်တင်သွားလိုက်မယ်နော်ပြီးဒီမှာ image ဆိုတဲ့နေရာမှာ click here to change image ဆိုတော့ click တစ်ချက်နေလိုက်ဒီမှာခုနကျွန်တော် save လုပ်ခဲ့တဲ့ view လေးကိုပေါ်သွားမယ် MD Office ဒီမှာနံပါတ်က33 30လေးတွေဖြစ်နေတာပေါ့နော်ဒါတွေကိုကျွန်တော်ကဒီပုံတွေရဲ့နာမည်တွေကိုလည်းကျွန်တော်ကပြန်ပြင်လို့ရတယ်နော်
အဲ့တော့ပြင်မယ်ဆိုရင်ခုနကဒီ export ကိုပြန်သွားပြီးတော့ဒီ view ကို select မဲ့နော် MD Office ကိုတော့ထားလိုက်မယ်ပြီးရင် view 1ဆိုလည်း view 1ကိုမှတ်မိတဲ့ number ကိုရေးချင်းလည်းရေးပေါ့နော်ဒီကျွန်တော်တို့အခုလို့ဆို number တွေဖြုတ်လိုက်မယ်နော် number တွေဖြုတ်လိုက်ပြီးတော့ဒါကြတော့ MD Office ကိုနော် force color render ဆိုပြင်ပေးလိုက်မယ်နော်ကျွန်တော် force color rendering ဆိုပြီးတော့ပြင်ပေးလိုက်မယ်နော်ဒါဆိုရင်ဒီ view က force color rendering နောက်တစ်ခုကဒါကို copy ကိုပြီးတော့ဒီ view မှာလည်းနော်ဒီနေရာမှာ force color rendering ဆိုပြင်ပေးလိုက်နောက် documentation ကိုပြန်သွားလိုက်မယ်ပြီးရင်ဒီမှာဒီပုံလေးကိုချိန်လိုက်မယ်ဒါဆိုရင်ခုနကဒီ33လို့ပါတော့ပျောက်သွားပဲဒီမှာဆိုရင် force color rendering ဆိုပေါ်နေ okay အဲ့ဆိုရင်ကျွန်တော်က MD Office ရဲ့ဒီပထမ view ကိုဒီမှာ add image to page ဆိုတာလေးကိုနှိပ်လိုက်မယ်ပြီးရင်နောက်တစ်ခုကဒီ view နဲ့ force color နဲ့ဒီ page တစ်ခုထဲမှာတွဲပြချင်တာဆိုတော့ကျွန်တော်တို့ကဒီ view 1ရဲ့ force color ကိုထည့်ပေးလိုက်မယ်နော်ဒါဆိုရင်ဒီနှစ်ခုက page တစ်ခုဖြစ်မယ်နောက်တစ်ခုကဒီဒုတိယပုံရွေးလိုက်မယ်ပြီးရင်ဒုတိယပုံရဲ့ force color ရွေးလိုက်မယ်ပြီးရင် apply ဆိုပြီးတော့ရွေးပေးလိုက်ဒါဆိုရင်ဒီမှာသူ့ပုံနဲ့သူဒီမှာအစင်းလိုက်လေးဖြစ်သွားမယ်ဒီဒါပေမဲ့ဒီမှာဆိုရင်ဒီပထမ page မှာ3ပုံဖြစ်နေတယ်เนาะ second page မှာတော့တစ်ပုံပဲကွဲနေဆိုတော့နှစ်ပုံပဲထားခြင်းဒီမှာသူ့ရဲ့ layout style ရှိမယ်เนาะ layout style မှာကျွန်တော်ကကိုထားခြင်းတဲ့ပုံစံကိုရွေးပြီးလို့ရမယ်အဲ့တော့ဒီပုံလေးရွေးလို့ဆိုရင်လည်းเนาะနှစ်ပုံတွဲဖြစ်မယ်ဒါပေမဲ့ပုံလေးတွေကတော့ဒီ crop ဖြတ်ပြလိုက်မယ်ပေါ့เนาะဒါမျိုးလို့ရှိမယ်ဒီမှာကိုပြခြင်းတဲ့ဒီပုံစံလေးကိုဒီမှာရွေးပြီးတော့ပြလို့ရမယ်เนาะဒီမှာကျတော့ကျွန်တော်တို့ကခုနကကျွန်တော်နာမည်ပေးခဲ့တဲ့ပုံလေးမပါတော့ဘူးဒီမှာ image ဆိုပြီးတော့ပါမယ်ဒီမှာကျတော့နော်ခုနရေးခဲ့တဲ့ကျွန်တော်ရေးခဲ့တဲ့ဒီ force color ပုံတွေရဲ့နော်နာမည်လေးတွေဒီမှာပေါ်ပြင်မယ်ဒါတော့ကိုကြိုက်တဲ့ဒီပုံကိုထားလို့ရမယ်နော် okay လောဆယ်ဒီတိုင်းလေးထားလိုက်မယ်ဒါဆိုရင် MB Office မှာကျွန်တော်ထည့်ခြင်းတဲ့ဒီ report စာရုပ်တွေဒီမှာရွေးပြီးသွားပြီအဲ့တော့နောက်တစ်ခုကကျတော့ Office ပေါ့နော် Office မှာလည်းခုနအတိုင်းပဲနော် image ထည့်မယ်ပြီးရင် summary license 1ထည့်မယ် luminance list ထည့်မယ်ပြီးရင်ဒါပဲနော် calculation object တော့ထပ်မထည့်တော့ဘူးဘာလို့ဆိုတော့ဒီ summary license 1မှာ calculation result ကဘာဗီဇာဆိုတော့မထည့်တော့ဘူးเนาะဒီမှာဆိုရင်သူကเนาะ less level လေးရမယ်ခုနပြော ABD ကလည်းဒီမှာ 10.8 ပဲရှိတော့သူက energy saving ဖြစ်တော့ဒီမှာ green man လေးပြနေမယ်เนาะဒီမှာဆိုရင် lighting layout plan ပါမယ် furniture layout plan ပါမယ် isoline result နဲ့ပြီးရင်ဒီ value chat နဲ့ result နဲ့ဒီမှာလည်းပြမယ်เนาะအခုဒီ layout plan မှာပေါ့เนาะ isoline နဲ့ value chat ဒီမပေါ်ခြင်းမှုဆိုရင်ကျွန်တော်တို့ကဘာလုပ်လို့ရမလဲဆိုရင်ဒီမှာ configure ဆိုတာလေးရှိမယ်နော် configure ကိုနှိပ်လိုက်ဒီမှာဆိုရင်ဒီမှာ value chat နဲ့ iso line ကို manage လေးဖြုတ်ကြည့်ပြီးတော့နော် back to preview page ဆိုပြီးတော့ပြန်သွားလိုက်မယ်ဆိုရင်ခုနကနဲ့မှာဒီမှာ iso line နေမပေါ်တော့ဘူးနော်အဲ့တော့ကျွန်တော်တို့ iso line ထည့်ခြင်းနဲ့ဆိုရင်ခုနအတိုင်းပဲ configure page ကိုသွားပြီး value chat နဲ့ iso line ဖွင့်ဒီမှာ force color လည်းထည့်လို့ရမယ်နော် force color နှိပ်မယ်ဆိုရင်သူကဒီနေရာမှာ3ခုဖြစ်သွားမယ် iso line ရဲ့ value chat ရဲ့ force color ရဲ့နော်ဒီမှာ force color နဲ့လည်း less level ပြမယ်ဒီမှာနော်ဒီမှာလဲ force color ရဲ့ less level ဒီမှာလဲပြမယ်နော် okay ဒါကတော့ကိုဘယ်လို present လုပ်ချင်လဲဆိုတာမူတည်ပြီးတော့ကိုရွေးလို့ရမယ်နော်အဲ့ဒါဆိုရင်နော် image ကိုရွေးလိုက်မယ် image ကကြတော့ဒီ office ရဲ့ view တွေက save လုပ်မထားဘူးဆိုတော့နော်ဒီ export ကိုပြန်သွားပြီးရင်ကျွန်တော်က office ကိုရွေးလိုက်မယ်နော် office ကိုရွေးလိုက်ပြီးရင် force color တစ်ချက်ပြန်ပေးလိုက်မယ်ပြီးရင်ခုနအတိုင်းပဲကိုစိတ်ကြိုက် view လေးကိုဆေးလိုက်နော်ကိုစိတ်ကြိုက် view လေးကိုဆေးပြီးတော့ဒီမှာ save new view လုပ်ရင်လို့ဒီမှာ1 2 3 4 ဆို control 5ကိုနှိပ်လိုက်နှိပ်ပြီးရင်နောက်ထပ် force color ကိုဖွင့်လိုက်မယ်နော်ပြီးတာနဲ့ control 6ဆိုပြီးတော့ view ဆေးလိုက်နော်ဒီမှာလဲ office ဆိုပြီးတော့ပြင်လို့ရမယ်နော် office ရဲ့ control v force color runner ဆိုပြင်ပေးလိုက်မယ်ပြီး documentation ကိုပြန်သွားနော်ဒီနေရာမှာနော် office လေးကိုထည့်ပေးလိုက်မယ်နော် apply ပေါ့ okay ခုနတိုင်းပဲကိုစိတ်ကြိုက်ဒီမှာ layout ကိုပြင်လို့ရမယ်နော်ဒီလိုလေးပြင်လိုက်မယ် okay အဲ့ဆိုရင်ဒီမှာ luminance list လည်းပါမယ်နော် luminance layout plan တော့ခုနတိုင်းမထည့်တော့ဘူးဆိုတော့ဒီ office လည်းပြီးသွားပြီခုနောက်ထပ်ကျွန်တော်တို့မှာလုပ်ဆရာရှိတာ twilight နဲ့ resolution ပဲကြာတော့မယ်နော်အဲ့တော့ resolution ကိုသွားမယ်ဆိုရင်ခုနအတိုင်းပဲ image တယ်မယ်နော် summary license တယ်မယ် luminance list တယ်မယ်ပေါ့နော်အဲ့တော့ image ကိုပြန်သွားပြီးတော့ခုနလို view ပြန်စေရမယ်ဒါဆိုရင်နော် export ကိုသွားပြီးရင်
resection ကိုရွေးလိုက် force color ကိုပေးလိုက်မယ်နော် view ဆေးလိုက်မယ်ဒီလိုလေးပေါ့နော်ဒီလိုလေးဆေးလိုက်မယ်နော်ပြီးရင်ဒီမှာ control 7ဆိုပြီးနှိပ်လိုက်မယ်ပြီးရင်ဒီမှာ force color ကိုဖွင့်ပြီးတော့ control 8ဆိုပြီးနှိပ်လိုက်မယ်နော်ပြီးရင် documentation ကိုပြန်သွားနော် image ကိုပြန်သွားပြီးရင်ဒီမှာ resection ကိုတော့ခုနကကျွန်တော်နာမည်တွေတော့မပြင်ခဲ့ဘူးဒီမှာ resection ဒီမှာ 4D လို့ပါလို့ရှိမယ်ပေါ့နော်ဒီကောင် select map ခုနတိုင်းပဲ apply တွန်းလက်တွေလည်းခုနတိုင်းပဲပြန်ရှင်းလိုက်မယ်နော်ပြီးရင် export ကိုသွားပြီးတာနဲ့ဒီမှာ twilight 1ကိုရွေးလိုက်မယ်ဒီမှာ lighting ကဒီမှာဟိုမျက်နှာကျက်မှာအကက်ပုံစံပေါ့နော် surface mounted ဖြစ်နေတာတကယ်တမ်းကဒီမီကကျွန်တော် reset ဖြစ်မှာပေါ့နော်ဒါကိုပြန်ချင်းရင်လည်းချင်းလိုက်ပေါ့နော်ဒီမှာဆိုရင် size ကအရန်ကြီးနေပြီးတော့ဒီမီလုံးကအရန်ပြူးပြူးပြည့်ဖြစ်နေတာပေါ့နော်အဲမျိုးကိုပြန်ချင်းလို့ရမယ်တကယ်တော့ဒီ design ကောင်းကောင်းလုပ်ချင်တယ်ဆိုတော့ဒီလိုမျိုး product မဟုတ်ဘဲနဲ့ဒီတဲ့ site သေးတဲ့ product ကိုရွေးပြီးတော့သုံးရင်လည်းသုံးလို့ရမယ်နောက်ပိုင်း design တွေမှာတော့ပိုပြီးကောင်းအောင်ထပ်ပြောပြမယ်နော်အခုကတော့ဒီ lighting design ကိုပြောတဲ့အဆင့်ကိုသိမရောက်သေးတော့ဒီ luminous selection ကိုတော့ဒီတိုင်းပဲထားလိုက်မယ်နော်ပြီးတာနဲ့ကျွန်တော်ကနော်ဒီမှာဆိုရင် control 9နော်ပြီးရင်နောက်တစ်ခုက force color ကိုဖွင့်လိုက်မယ်ပြီးရင်ဒီမှာ control 9ပြီးတော့ control 0ကြာနှိပ်လို့မရတော့ဘူးနော်10ပုံမြောက်ကြာနှိပ်လို့မရတဲ့မှာ save new view ဆိုလုပ်လိုက်မယ်ဒါဆိုရင်ကျွန်တော်က10ပုံရသွားပြီ documentation ကိုပြန်သွားပြီးတော့နော်ဒီမှာ twilight 1ပေါ့နော် twilight 1ရဲ့ image ကိုသွားပြီးရင်ခုန twilight ကိုပထမဒီတိုင်းပဲရွေးပြလိုက်မယ်နော် blind ပြီးရင် twilight 1မှာ summary license 1ပါမယ် image ပါမယ် luminous list ပါမယ်ခုဒီမှာ twilight 2တော့မထည့်ဘူးဆိုတော့ဒီမှာပြန်ပြီးဖြုတ်ပေးလိုက်မယ်နော် okay အဲဆိုရင်ကျွန်တော်တို့ဒီမှာထုတ်အောင်မဲ့ report တွေကတော့ဒီမှာအကုန်လုံးနော် document တွေကတော့ဒီမှာအကုန်လုံးရွေးပြီးသွားပြီအခုဒီမှာအောက်မှာကျန်တာ bearing 2ဆိုတာကျန်တယ်နော် bearing 2ကကြောင့်ကျွန်တော်တို့ကဒီပထမ concession မှာဒီပထမတော့ကကျွန်တော်ရှင်းပြခဲ့တဲ့ bearing ကြီးပေါ့နော်ဒီမှာ site ကိုပြန်သွားလိုက်မယ်ဆိုရင်နော် site ကိုပြန်သွားပြီး force color ကိုတစ်ချက်ပြန်ပိတ်လိုက်ဒီမှာ bearing 2ဆိုပြီးတော့ကျွန်တော်ပထမလေးဒီ bearing 1 2ကိုခွဲပြထားတာရှိတယ်ပထမလေးကျွန်တော် bearing 1 2ကိုခွဲ bearing 1 2ကိုကျွန်တော်ရှင်းပြထားတာရှိတယ်ပေါ့နော်အဲ့တော့ bearing 2က calculation ထဲမှာပါနေတော့ဒီ document report မှာက bearing 2ဆိုတာလေးကပါနေတယ်နော် bearing 2ကတော့ကျွန်တော်ကဒီကျွန်တော်ထည့်ပြီးတော့ report ထဲမှာထည့်ပြီးတော့ထည့်ကြ report ထဲမှာထည့်ကြမလို့ဆိုတော့ထားလိုက်တော့မယ်နော် okay အဲ့ဒါဆိုရင်ဒီမှာဒါပါတော့ office ရဲ့ဒီ summary license ကိုတစ်ချက်ကြည့်အောင်အဲ့ဒါဆိုရင်ဒီမှာစာပေါ်နေရကြတော့ဒီမှာ bearing 1 story 1ဒီမှာ office license 1ဆိုပြီးတော့ပေါ်နေเนาะအဲ့တော့ဒီကျွန်တော်တို့က bearing 1ဆိုတဲ့နေရာမှာ bearing 1လို့မပေါ်ချင်ဘူးဒီ project ရဲ့နာမည်ဒီ project ရဲ့နာမည်ကိုထည့်ခြင်းတယ်ပေါ့နော် story 1ဆိုရင်လည်း story 1လို့မပေါ်ချင်ဘူးဥမာ ground floor လား first floor လား second floor လားဒီလိုမျိုးပြချင်တာပေါ့နော်ဒါတွေကိုကျွန်တော်ကအဲ့လိုမျိုးပြင်မပေးဘူးဆိုရင်ဥမာအထက်10တက်ရှိရဆိုတော့အထက်10တက်ဆိုရင်ဥမာ story 1 2 3 4ဆိုဖြစ်နေတယ်ကိုကတော့ဒီ software ကိုသုံးတာဆိုတော့ story 1ဆိုရင်ဟိုမှာပထမ story ကိုပြောတာ story 2ဆိုရင် second story ပြောတာကိုသိတယ်ပေါ့နော် plan အနေနဲ့ကြာဘာလဲ story 1 story 2ဆိုဘာကိုပြောမှမသိဘူးနော်ဒါမျိုးမဖြစ်ရအောင်ကျွန်တော်ကဒီနေရာမှာနော် second first floor လား ground floor လား second floor လားဆိုပြီးတော့ထည့်ပေးရင်ပိုကောင်းမယ် bearing 1ဆိုတဲ့နေရာမှာလည်းအဲ့လိုပဲ bearing 1ဆိုတာမျိုးပြမယ်အစားဒီကျွန်တော်တို့ project နာမည်ထည့်တာမျိုးသို့မဟုတ်ရင်ဒီ bearing ရဲ့နာမည်ကိုထည့်တာမျိုးပေါ့နော်တခါကျရင် project အရင်ကြီးရဆိုရင်သူတို့က zone နေနဲ့ခွဲတာမျိုးတို့ပြီးရင်နာမည်ပေါ့နော် office tower တို့ပြီးရင်ဒီ shopping center နေရာ shopping area ပါအဲ့လိုမျိုးခွဲထားတဲ့သူတို့ area တွေရှိတယ်ပေါ့နော်အဲ့ဒီ area တွေကိုကျွန်တော်ကဒီမှာပြင်ပေးနိုင်ရင်ကောင်းတယ်အဲ့တော့ဘယ်လိုပြင်ရမလဲဆိုရင်ပထမကဒီအခန်းတွေပေါ့နော်အခန်းတွေပြင်ခဲ့တဲ့အတိုင်းပဲဒီမှာ office တို့ပြီးရင် MD office တို့အခန်းတွေပြင်ခဲ့တဲ့အတိုင်းပဲနော် concession ကိုပြန်သွားလိုက်မယ်ပြီးရင်ဒီမှာနော် project overview ဆိုတော့သွားလိုက်ပြီးရင်ဒီမှာ bearing 1ဆိုတာရှိမှာနော်ဒီ bearing 1ပေါ်မှာ double click ခေါ်လိုက်နော်ဒီမှာဆိုရင် bearing 1အကုန်လုံး selection ဖြစ်သွားပြီအဲ့မှာကျွန်တော်က home office ဆိုပြင်လိုက်မယ်နော် story 1မှာလည်းခုနအတိုင်းပဲဒါဆိုရင် ground floor လို့ပဲပေးလိုက်တော့မယ် ground floor ဆိုပြင်လိုက်မယ်အဲဆိုရင် documentation ကိုပြန်သွားလိုက်မယ် okay ဒီမှာဆိုရင်
home office ground floor ပေါ့နော်အဲ့တော့ဒီမှာဆိုရင်ကိုယ့်ရဲ့ project နာမည်ဒီမှာထည့်လို့ရမယ်နော်အဲ့လိုမျိုးလေးပြင်ထားမှာကျွန်တော်တို့က client ကဒီ report ကိုကြည့်တဲ့ချိန်မှာဒီဟာဘယ် project ရဲ့ဘယ်ခန်းကိုပြောတာဆိုပြီးကျွန်တော်တို့ကဒီအလွယ်တကူသူတို့နားလည်နိုင်မှာပေါ့နော် okay အဲ့ဆိုရင်ဒီမှာကျွန်တော်တို့ကဒီ report မှာပါမဲ့ server တွေကို selection လုပ်ပြီးသွားပြီပေါ့နော်ဒီမှာမြင်နေရတာလောလောဆယ်တော့ဒီဟို office ရဲ့ summary license 1ဆိုတဲ့ဟာလေးပဲမြင်ရတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ selection လုပ်ထားတဲ့ page တွေအကုန်လုံးကိုမြင်ကျင်နေဆိုရင်ဒီမှာ show entire documentation ဆိုတာလေးကိုနှိပ်လိုက်မယ်နော်ဒါဆိုရင်သူကဒီမှာ generate လုပ်လိုက်မယ် okay ဒါဆိုရင်ကျွန်တော် page ကဒီ report မှာ page က26ရက်ရှိမယ်နော်ဒါက cover page ပြီးရင်ဒီမှာနော် content ရှိမယ်ပြီး luminous list ရှိမယ်နော် luminous product data ရှိမှာပေါ့နော် product data ဒီ project မှာသုံးခဲ့တဲ့ product data ရှိတွေပါမယ်ပြီးခုနကကျွန်တော်တို့အခန်းတစ်ခန်းချင်းစီရဲ့ဒီ image တွေအခန်းတစ်ခန်းချင်းစီရဲ့ဒီ report result တွေဒီမှာပါမယ်နော် okay ကျွန်တော်တို့ရဲ့ဒီ report ထဲမှာပေါ့နော်ဒီ project ကိုဘယ်သူ design လုပ်ထားတာလဲပေါ့နော်ဒီ project ကိုဘယ်သူ design လုပ်ထားလဲဒီ report ကိုဘယ်သူထုတ်ထားလဲဆိုပြီးတော့ကိုယ့်ရဲ့ contact information ကိုထည့်ပေးလို့ရတယ်เนาะအဲ့လိုထည့်ခြင်းအပြင်ကျွန်တော်တို့ကဒီ client ကနေပြီးတော့ဒီ report ကိုကြည့်ရင်လည်းဒီနားမလည်တာရှိတယ်ပြီးတော့နားမလည်တာရှိရင်သိချင်တာရှိရင်အလွယ်တကူဖုန်းဆက်ပြီးတော့မေးလို့ရနိုင်တယ်ပေါ့เนาะအဲ့တော့ဒီလိုမျိုး contact ထည့်ခြင်းနေဆိုရင်ကျွန်တော်တို့က contact person ကိုရွေးစရာဒီမှာမရှိဘူးအဲ့တော့ကျွန်တော်ကဘယ်လိုလုပ်အောင်လဲဆိုရင်ဒီမှာ project ဆိုတာကိုသွားဒီမှာဆိုရင် company name ဆိုတာရှိမယ်เนาะ company name ဆိုတာဖြည့်ပြီးရင်တော့ကိုကဒီမှာကိုယ့်ရဲ့နာမည်ဖြည့် role ဖြည့် telephone number တွေထည့်ပြီး description တွေထည့်ရင်ထည့်ဒီမှာ email တွေပါထည့်ပေါ့เนาะအဲ့ဆိုရင်ဒီနေရာမှာကျွန်တော် information တွေထည့်လိုက်မယ်เนาะနာမည်နေရာမှာကျွန်တော်အောင်ကိုဆိုပြီးတော့ဖြည့်လိုက်မယ်အဲ့တော့ကျွန်တော်ရဲ့ဒီမှာလောက်ကပြီးရင် address ထည့်ပေါ့เนาะ role ကเนาะ designer ဆိုထည့်လိုက်မယ် telephone number တွေထည့်เนาะ okay အဲ့ဒါဆိုရင် documentation ကိုပြန်သွားလိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့မှာ contact ဆိုပြီးတော့ဒီမှာတစ်ခုပေါ်လာမယ်เนาะအဲ့တော့ဒီမှာ contact ဆိုတာလေးကိုရေးပေးလိုက်မယ်ဆိုရင်ခုနကကျွန်တော်ရေးလိုက်တဲ့ဒီမှာ information တွေ phone number တွေဒီမှာအကုန်လုံးပါမယ်เนาะ phone number တွေเนาะဒီမှာကိုယ့်ရဲ့ role တွေပြီးရင်ဒီမှာဖြည့်ဒီမှာ information တွေခုနကနေပါမှာပေါ့အဲ့တော့ဒီမှာဓာတ်ပုံတွေပါချင်းနေတယ်ဆိုရင်ဒီပုံပေါ်မှာ click တစ်ချက်နေပြီးတော့ပုံတွေပါချင်းလို့ရမယ်เนาะ contact person ကကိုယ့်အပြင်နောက်ထပ်တစ်ယောက်ယောက်ထပ်ထည့်ခြင်းလဲထည့်လို့ရတယ်အဲ့လိုထည့်မယ်ဆိုရင်ဒီမှာ add new content ဆိုပြီးတော့ဒီမှာ company name ထည့်ပေါ့နော် company name ကဒီကနေ copy ကိုလိုက်မယ် company name ထည့်ဒီမှာနောက်တစ်ခုထည့်ပေါ့နော်တစ်ခုထည့်ဒီမှာခုန role တွေပါထည့်ပြီးတော့ documentation ကိုပြန်သွားမယ်ဆိုရင်နောက်ထပ်ဒီမှာ content တစ်ခုပေါ်နေမယ်ဒီနေရာကဓာတ်ပုံထည့်မှတာဒီမှာ line နေနဲ့ပေါ်နေမယ်ပေါ့ okay အဲ့ဒါဆိုရင်ဒီမှာ content ဆိုတာလေးကိုရွေးထည့်မယ်ဆိုရင် content လေးကိုထည့်ပြီးအဲ့တော့ဒီ project ရဲ့ report ထုတ်တဲ့အချိန်မှာကျွန်တော်ကိုဒီ contact လေးကိုထည့်ပြီเนาะဘာလို့ဆိုတော့ကျွန်တော်စီကိုဒီ exercise လုပ်ထားတဲ့ file တွေပို့တဲ့အချိန်မှာဒီ exercise ကဘယ်သူလုပ်ထားတာလဲဆိုပြီးတော့ဒီမှာအလွယ်တကူကျွန်တော်လည်းဖတ်လို့ရတာပေါ့เนาะအလွယ်တကူကြည့်လို့ရတာပေါ့เนาะအဲကြောင့်မလို့ဒီမှာ contact လေးကိုတော့ဒီမှာထည့်ပြီเนาะကျွန်တော်ဒီမှာမထည့်တော့ဘူးအဲ့ဒါဆိုရင်ကျွန်တော်တို့က final report ထုတ်မယ်ဆိုတော့ဒီမှာ show entire documentation ဆိုပြီးတော့ရွေးလိုက်မယ် okay ဒီမှာဆိုရင်ကျွန်တော်တို့ selection လုပ်ထားတဲ့ document report တွေကိုဒီမှာအကုန်လုံးမြင်ရပြီเนาะဒါဆိုရင်ဒီဟာကို PDF report မထုတ်ခင်မှာဒီကို selection လုပ်ထားတဲ့ဟာတွေပါလားပြီးရင်ကိုမလို့ချင်တာတွေပါနေလားဆိုပြီးတစ်ချက်တော့စစ်ကြည့်လိုက်ပါเนาะအဲ့တော့ဒီမှာကြည့်လိုက်မယ် cover page ပါမယ်ဒီမှာเนาะ content ပါမယ်ဒါဆိုရင်တော့စုံတယ်အပေါ်လို့မရှိဘူးဆိုတော့ဒီမှာ print ဆိုပြီးတော့เนาะဒီမှာ PDF creator ကိုရွေးပြီးတော့ print ပြီးရင် folder လမ်းကြောင်းပေးပြီးတော့ save လိုက်မယ်เนาะ okay ဒါဆိုရင်တော့ကျွန်တော်ဒီ project မှာ report လေးဒီမှာထုတ်ပြီးသွားပြီပေါ့เนาะဒီမှာ content ဆိုတာရှိမယ်เนาะ MD office က seminar ဒီမှာကိုမှာရှိမယ် image MD office ရဲ့ပုံတွေကဒီမှာ seminar ကိုမှာရှိမယ်เนาะဒီမှာကိုကိုသွားကြည့်လိုက်เนาะဒါ MD office ရဲ့เนาะ view တွေရှိမယ်ပေါ့เนาะဒီလိုမျိုးဒီ table of content လေးပါကျွန်တော်တခါတည်းထုတ်ပြီးလို့ရမယ်เนาะ